သနာတော်နှစ်2565နှစ်ကောဇာတကရ1383ခုနှစ်နောင်တကူလာဆန်း9ရက်2022ခုနှစ်ဧပြီလ9ရက်ကျသပရိနေ့၌အွန်လိုင်းမှာဟောကြားတော်စေအညီအကျေးများတရားဒေသနာတော်ယသဗျာဟောထားတဲ့ဝဋ္ထတုတ်ဆိုတာရှိဝဋ္ထဆိုတာအဝတ်အထည်ဒီလိုသုံးပြတဲ့အဝတ်အထည်သုံးဖို့ပိတ်အုပ်အဲ့ဒါဝဋ္ထပါဠိလိုဝဋ္ထလို့ခေါ်တယ်အဲ့ဒီဝဋ္ထလို့ခေါ်တဲ့အဝတ်အထည်ကိုဥပမာပေးပြီးတော့လူရည်စိတ်တန်ရှင်းရေးအတွက်ခေါ်ကြဆုံးမတဲ့တုတ်တန်ဖြစ်တယ်လူဘဝနဲ့လည်းဆက်ဆိုင်တယ်ဒါကြောင့်မို့ဒီကနေ့အဲ့ဒီဝဋ္ထတုတ်သုံးမဝဋ္ထုပမာတုတ်အဝဋ္ထနဲ့ဥပမာပေးပြီးတော့စိတ်ရဲ့အညစ်အကြေးတွေဆိုတာတွေကိုသိရှိနားလည်အောင်လို့ရသဗျာဒီတုတ်တန်ကိုခေါ်တာဖြစ်တယ်။တော့လူတိုင်းလူတိုင်းဟာကိုယ်စိတ်ကိုဆင်ញင်သုံးသပ်ကြစိတ်တဏှုပတနာလို့မဟာသရိဝရဏတုတ်မှာခေါ်တဲ့စိတ်ကိုလေးလာသုံးသပ်တယ်ဆိုတာလည်းပဲကိုယ်စိတ်ထဲမှာအညစ်အကြေးရှိမရှိအညစ်အကြေးရှိနေရင်ညံ့နှွမ်းတဲ့စိတ်အညစ်အကြေးမရှိဘူးဆိုရင်ဖြူစင်တဲ့စိတ်စိတ်စင်ကြယ်မှုမစင်ကြယ်မှုနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောတာပဲဖြစ်တယ်တနည်းအားဖြင့်ပြောမစင်ဒီဝဋ္ထတုတ်ဟာလည်းပဲစိတ်တဏှုပတ္တနာနဲ့သက်ဆိုင်တယ်လို့ဒီလိုမှတ်ကိုယ်ကိုယ်ဆင်ញင်သုံးသပ်စရာလူတိုင်းလူတိုင်းမှာ၄မျိုးရှိတယ်တစ်ခုကတော့ရုပ်ခန္ဓာနဲ့ပတ်သက်ပြီးတော့သိရှိနားလည်ဖို့ကာယ ानु ပတနာလို့ခေါ်တယ်ရုပ်တရားနဲ့ပတ်သက်ပြီးတော့သိရှိနားလည်ဖို့ဘာလို့လဲဆိုရင်လူတွေရဲ့ဆွဲလန်းမှုဟာရုပ်ဆင်းပေါ်မှာဆွဲလန်းကြတာဖြစ်တယ်ပေါ့လူတိုင်းလူတိုင်းဟာကိုယ့်ကိုယ်လှတယ်ကိုယ့်ကိုယ်လှတယ်လို့ထင်တယ်လို့သူများကိုလည်းလှတယ်လို့ထင်အဲ့ဒါနဲ့ကိလေသာတွေဖြစ်ပွားပြီးအကုသိုလ်တွေများကြတာဟုတ်အဲ့တော့ကိလေသာတွေဖြစ်ပွားအကုသိုလ်တွေများနေတာတွေနဲ့ပတ်သက်ပြီးတကယ်မတင့်တယ်ပါပဲနဲ့တင့်တယ်တယ်လို့ထင်နေတဲ့အထင်ကြီးပျောက်ဖို့ရအတွက်မြတ်စွာဘုရားကာယ ानु ပတ္တနာကိုခေါ်တာပဲဆိုလိုတာတော့လူတိုင်းလူတွေဟာယုတ်ခန္ဓာရှိနေတယ်ယုတ်ခန္ဓာပေါ်မှာလာပါတယ်လို့ထင်နေတဲ့အထင်တစ်ခုဟာလူတိုင်းကိုလွှမ်းမိုးထားတာဖြစ်တယ်အဲ့ဒါပြောက်ဖို့ကာယ ानु ပတ္တနာရှိဖို့လိုတယ်ထို့တူရဲ့လူတွေဟာစိတ်ခံစားချက်ပေါ်မှာအကြောင်းပြုပြီးတော့စိတ်ခံစားချက်ကိုအကြောင်းပြုပြီးတော့လောဘတွေဒေါသတွေဖြစ်ကြတာကိုဆိုပါစို့လူတွေရဲ့စိတ်ခံစားချက်ကအကြမ်းရအပြင်တော့၃မျိုးရှိတာပေါ့အဲ၃မျိုးထဲမှာခံစားတဲ့အစဉ်ပြေတဲ့ပြောစရာကောင်းတဲ့စိတ်ခံစားမှုပေါ်မှာဆိုရင်လူတွေကျဉ်းနှက်ကြတယ်ကျဉ်းနှက်တယ်လို့ဆိုတဲ့သဘောကနှစ်သက်တဲ့မျက်နှိုးတဲ့ဒါမျိုးလိုချင်တယ်ဆိုတဲ့ราคะဆိုတဲ့ကိလေသာတရားဟာဖြစ်ပေါ်လာတာဖြစ်တယ်အဲ့တော့စိတ်ခံစားမှုကိုအကြောင်းပြုပြီးတော့ราคะဆိုတဲ့တဏှာဖြစ်နိုင်တယ်ပေါ့နော်ဒါကြောင့်မို့ဒုက္ခယဝေဒနာယราคะဒုတိယနှုတ်တိတိတဲ့စိတ်ထဲမှာကောင်းတဲ့ခံစားချက်နဲ့ပတ်သက်လာတဲ့အခါလူတိုင်းလူတိုင်းဟာကိုယ်ချမ်းသာမှုစိတ်ချမ်းသာမှုဆိုတဲ့စိတ်ခံစားမှုပျော်ရွှင်မှုပေါ်မှာရှင်းနေတယ်ရှင်းနေတော့အဲ့ဒါကိုလိုချင်လားအဲ့လူချင်းနေဆိုတဲ့ราคะ
လူရဲ့တဏ္ဍာမှာကင်းအောင်လာချီထွားလာတယ်ပေါ့ထို့တူပဲဒုက္ခရဲ့ဆန့်ကျင်မဲ့ဒုက္ခတခါတခါအဆင်မပြေလို့စိတ်ဆင်းရဲစရာတွေကိုယ်ဆင်းရဲစရာတွေကြုံတာရှိတယ်အဲ့လိုဆင်းရဲဒုက္ခနဲ့ကြုံတဲ့အခါကျတော့လူရဲ့စိတ်ခံစားမှုကဘာဖြစ်တော့ဒေါသဖြစ်တယ်နော်ကိုယ့်ကိုဖြစ်ရမလားတချို့ဆိုခေါင်းကိုက်ကိုက်ရမလားဆိုခေါင်းကိုထုတယ်အဲ့လိုထိအောင်စိတ်ခံစားမှုတွေရှိကြတယ်ပေါ့နော်ဒုက္ခကိုအကြောင်းပြုပြီးစိတ်ခံစားမှုတွေဖြစ်တဲ့အခါမှာဒေါသနောက်လိုက်လာတာအဲ့ဒါကိုဒုက္ခရဝေဒနာရပဋိက္ခနုသေယောနုသေတိပဋိက္ခဆိုတဲ့ဒေါသဆိုတာတူတူပဲအဲ့တော့ဒုက္ခဝေဒနာနဲ့ကြုံတိုင်းကြုံတိုင်းဟာလူတွေမှာဒေါသဆိုဖြစ်ပွားတယ်ဒေါသတွေကဖြစ်ပွားလာတယ်အဲ့ကြောင့်ဝေဒနာကိုသိချဝေဒနာအနေနဲ့သိဖို့လို့ရပေါ့။ငါနဲ့တွေ့လိုက်လို့ရှိရင်ငါချမ်းသာတယ်၊ငါဆင်းရဲတယ်။ငါပြောတယ်၊ငါဆင်းရဲတယ်ဆိုတာနဲ့တွေ့လိုက်တဲ့အခါကျတော့ခုနမရှောင်လွှဲနိုင်တဲ့လောဘဒေါသဖြစ်ပေါ်လာတာ။တခါတည်းဟန်ကျတော့မသိတာတဲ့စိတ်ခံစားမှုတွေရှိတယ်။မထူးဆန်းတဲ့စိတ်ခံစားမှုလို့ပြောချင်ပြောပေါ့။ဆိုပါစို့ဒုက္ခဝေဒနာဆိုတာသိတာတယ်ဒုက္ခဝေဒနာလည်းသိတာတယ်ဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်ဆိုတော့စိတ်ခံစားချက်မျိုးကြတော့မသိတာပြမသိတာတဲ့အခါမှာစိတ်ခံစားမှုဖြစ်တယ်ဆိုတာကိုမသိလိုက်တာအဲ့ဒီမသိလိုက်ဘူးဆိုတာဟာတကယ်ဖြစ်ခဲ့တဲ့အတိုင်းမသိဘူးဆိုရင်အဝိဇ္ဇာလို့ခေါ်တယ်မောဟနော်အဝိဇ္ဇာလို့ခေါ်တယ်။ဒါကြောင့်အဒုက္ခယအဒုက္ခမတုခာယဝေဒနာယအဝိဇ္ဇာနုတိယောနုတိတိတဲ့။မသိတာမထင်ရှားတဲ့ဝေဒနာဖြစ်ပြီဆိုလို့ရှိရင်တော့ဒုက္ခရောကလို့လဲဒါကမဖြစ်ဘူး။ဒုက္ခရောကလို့လဲဒေါသဖြစ်เสียထိအောင်မထင်ရှားဘူး။အဲ့ဒီလိုမထင်ရှားလို့ဘာမှမဖြစ်တဲ့အနေနဲ့ဖြစ်သွားပြန်တော့လေကိလေသာကလွတ်လာဆိုမလွတ်ဘူးအဝိဇ္ဇာဆိုတဲ့အနုတ္တယမောဟဆိုတာကိသွားပြန်တယ်။အဲ့လူနဲ့ယင်းနှင်းမှာရာဂဒေါသမောဟဆိုတဲ့ဟာတွေကယင်းနှင်းမှာအပြည့်ရောက်လာတာဖြစ်တယ်။အဲ့တော့ကြောင့်မို့လို့ဝေဒနာနုပဒနာယောက်ျားပြာဟောတာဝေဒနာနုပဒနာနဲ့ရှုမှတ်ပွားပြီးတော့ဒုက္ခခံစားရလို့ရှင်လဲရာဂမဖြစ်ဖို့ဒုက္ခခံစားရလို့ရှင်လဲဒေါသမဖြစ်ဖို့အဒုက္ခမဒုက္ခဆိုရင်မထင်ရှားတဲ့ဝေဒနာနဲ့ကြုံတဲ့အခါမှလည်းမသိလိုက်တာမဖြစ်ဖို့ဆိုတဲ့ဒါတကယ်ဖြေစည်းတွေကိုရွတ်စွာပြပေးတာပဲဖြစ်တယ်။အတော့စိတ်တဏှုပဒနာကြတော့ကိုယ်စိတ်ထဲမှာလောဘရှိသေးသလားလောဘတွေဖြစ်သလားဒေါသတွေဖြစ်သလားမောဟတွေဖြစ်သလားစိတ်ရဲ့အညစ်အကြေးတွေနဲ့ပတ်သက်ဖို့သိဖို့လိုအပ်တယ်ပေါ့အဲ့ဒါကြောင့်စိတ်တဏှုပဒနာဟောတာဒီကနေ့ဟောမယ့်ဝဋ္ထတုတ်သို့မဟုတ်ဝဋ္ထုပမတုတ်အဝတ်နဲ့ဥပမာပေးထားတဲ့တုတ်ကိုယမလူကောင်းစဉ်တက်ပြီးတော့စိတ်အညစ်အကြေးများဆိုတာနဲ့ယသဗျာဟောတဲ့တရားကိုဟောမှာပါအဲ့တုတ်တန်ကိုဟောမှာပါအဲ့တော့တန်ကိုအနှစ်ချုပ်ပြီးတော့နားလဲလွဲ့အောင်ဟောဒီတော့တန်ကိုမြတ်စွာဘုရားကယဟန်တွေကိုဟောတာယဟန်တွေကိုဟောသည့်အတွက်ကြောင့်ယဟန်တို့ဆိုတဲ့အလုပ်ပုတ်တွေရှိတယ်ခေါ်တဲ့စကားလုံးလေးတွေပါတယ်အဲ့ဒါတွေကိုဖြုတ်ထားပြီးတော့တရားနာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာကိုယ့်ကိုယ်ကိုညှို့နေစရာသိရှိနားလဲဖို့ယဟန်တို့ဆိုတဲ့အခေါ်ကိုခဏဖဲထားပြီးတော့တရားသာတက်တက်နဲ့နားထောင်ကြည့်ကြရအောင်နော်ယေရှုဘုရားဟောတဲ့ထင်မဲ့မိန်တီချင်းလို့ခေါ်တဲ့အထိကဟောကြားချက်ကပါတော့ဆိုရင်စိတ်ရဲ့အညစ်အကြေးများစိတ်ဤအညစ်အကြေးများလို့ဆိုတော့စိတ်ကတခြားအညစ်အကြေးကတခြားတယ်လို့နားလည်ရမယ်စိတ်ကတစ်ခုအညစ်အကြေးကတစ်ခုနှစ်ခုဆိုတော့သဘောပေါက်
စိတ်ဤအငြိအကျေးများ။ဘာနဲ့ဥပမာတူတော့ဆိုရင်အဝိုးရဲ့အစွန်အငြိအထေးများ။တန်ရှင်းနေတဲ့အဝိုးမှာအစွန်အပေတွေထင်လာလို့စိတ်မှလည်းပဲအငြိအကျေးတွေဟာဆွဲကတ်တာတဲ့။အဲ့တော့စိတ်ရဲ့အငြိအကျေးများဆိုတဲ့စကားလေးကိုရှင်းဥစွာမှတ်ဖို့လိုတယ်။စိတ်ဆိုတာကပကတိအနေထားအဖြစ်အဝတ်ထဲလိုပဲအယောင်မရှိပဲနဲ့ဖြူနေတဲ့ဖြူစင်းနေတဲ့အရာပဲဖြစ်တယ်။အယောင်နေရာနောက်မှလာဆိုးတယ်။နော်အဖြူတယ်လို့ပြောရမယ်။စိတ်ဟာဖြူတယ်လို့ဆိုတာလောဘနဲ့လည်းမတွဲဘူးဒေါသနဲ့လည်းမတွဲဘူး။မောဟတို့ပမနာတို့အိတ်သားတို့မစ္စရိယဓာတ်တွေလည်းမတွဲဘူးပေါ့။သူတော်ဘဝဆိုရင်ဖြူတယ်ဟာစိတ်ဟာတန့်စင်နေတယ်အဲ့တန်းစင်နေတဲ့စိတ်ကိုအငြိအကျေးတွေလာပြီးတော့ကတ်တာအဲ့ဒါကိုသဘောပေါက်စိတ်ကတခုအငြိအကျေးတွေကတခုစိတ်နဲ့အငြိအကျေးစိတ်အငြိအကျေးများလို့ဆိုတော့စိတ်ဟာအဖြူတယ်ဆိုတာကိုမြတ်စွာဘုရားတုတ်တန်တခုမှဟောထားတာရှိတယ်ပပ္ပတရပိတံဘိခဝေစိတ်တံစိတ်ဟာသဘောဝအဖြစ်အဖြူတယ်ဖြစ်တယ်အယောင်တလဲလဲထွက်နေတယ်ဆိုတာဒါဖြူတဲ့သဘောကိုပြောတာပါစိတ်ဟာတဘာဝအတိုင်းကဖြူတယ်တင်စခောအာဂန္ဓုကေဟိဥပကိလေသေဟိဥပကိလေထအဲ့ဒီအဖြူတဲ့တတ်တတ်ဖြစ်တဲ့စိတ်ကိုတဲ့နောက်မှဝင်ရောက်လာတဲ့စိတ်အငြိအကျေးတွေကစိတ်ကိုညှင်းနှောင်းအောင်လှုပ်လိုက်တာဖြစ်တယ်ဒါသဘာဝပဲလေအဝတ်ထဲဆိုတာဖြူစင်းနေတာနောက်ကြတော့မှဟိုညစ်ကြီးနဲ့ထိလို့ပေးသွားလိုက်ဒါနဲ့ထိလို့ပေးလိုက်နဲ့နော်အစွန်ထင်းနေဖြစ်လာတာအစွန်ထင်းကတခြားအဝတ်ထဲကတခြားအဝတ်ထဲမှာပေးနေတဲ့အစွန်ထင်းနေအဲ့ဒါလိုပဲစိတ်မှာပေးနေတဲ့အညစ်ကြီးတွေဒါကိုဒီတုတ်တံမှာမြတ်စွာဘုရားကစပြီးတော့အဝတ်ဥပမာနဲ့စပြီးတော့ဟောတာအဲ့ဒီမဲ့ရသဗျာခေါ်လို့ရင်မင်းတိချင်းလို့ခေါ်တဲ့အဓိကဟောကြားချက်ကဘာလို့ဆိုစိတ်တည်းတန်ကိလေသာဒုက္ကတိပါတိကင်္ခာတဲ့ဒါလူတိုင်းလူတိုင်းမှတ်သားဘူးစိတ်ညစ်ပေနေလို့ရှိရင်မကောင်းတာပဲဖြစ်မယ်ကိုယ်စိတ်ဖြစ်ဖြစ်သူစိတ်ဖြစ်ဖြစ်အခုစိတ်ရဲ့အညစ်အကြေးတွေတစ်ခုညစ်ပေနေမဲ့ဆိုရင်ဒါမကောင်းတာပဲဖြစ်မယ်မကောင်းတာဖြစ်တယ်ဆိုရင်သူတွေးတာလည်းမကောင်းတာပဲတွေးမယ်ပြောရင်လည်းမကောင်းတာပဲပြောမယ်လုပ်ရင်လည်းမကောင်းတာတွေပဲလုပ်မယ်သိရင်လည်းမကောင်းတဲ့ဘဝပဲရောက်မယ်ဒီလိုဆိုလို့တယ်နော်စိတ်ဟာညစ်ပေနေတယ်ဆိုရင်မကောင်းတာပဲဖြစ်မယ်မြတ်စွာဘုရားဟောတဲ့စကားလုံးကစိတ်တည်းတန်ကိလေသာဒုက္ကတိပါတိကင်္ခာစိတ်တည်းစိတ်သည်တန်ကိလေသာအငြိအကျေးတွေချောက်ညှင်းနှွမ်းနေမဲ့ဆိုရင်တုဂတိပါတိကင်္ခာမကောင်းတဲ့အနေထားမကောင်းတဲ့ဘဝမျိုးကိုသာလဲမျောလင်းရမှာဖြစ်တယ်လို့ဆိုလို့တယ်ပေါ့ဗျာအဲ့တော့စိတ်ထဲမှာအငြိအကျေးရှိနေလို့ရှိရင်မကောင်းဘူးလို့ဆိုလို့တယ်အနာဂတ်အတွက်မကောင်းဘူးကောင်းတဲ့ဇာအကြောင်းရှိဘူးလူတွေဟာတွေးလဲအကောင်းတွေးမှာမဟုတ်ဘူးပြောလဲကောင်းတာပြောမှာမဟုတ်ဘူးလုပ်ရဲကောင်းတာလုပ်မှာမဟုတ်ဘူးအဲ့တော့မကောင်းတာတွေတွေးတယ်မကောင်းတာတွေပြောတယ်မကောင်းတာတွေလုပ်တယ်အဲ့တော့မကောင်းမှုဆိုတာကတော့အပြစ်ရှိတဲ့အရာတွေကိုဆွလို့တယ်ပေါ့နော်ကိုမကြိုက်လို့မကောင်းတာတော့မဟုတ်ဘူးအပြစ်ရှိတဲ့အရာတွေအပြစ်မကင်းတဲ့အပြစ်မကင်းတဲ့အတွေးတွေအပြစ်မကင်းတဲ့အပြောတွေအပြစ်မကင်းတဲ့အလုပ်တွေလုပ်လို့စီအတွက်ကြောင့်ဒီဘဝကသေးလို့နောက်ဘဝလည်းပဲအကောင်းမဖြစ်ဘူးလို့သူဆိုလို့တယ်ပေါ့ဒုက္ကတိရဲ့အထက်ကမကောင်းတဲ့အလားအလာရှိတယ်မကောင်းတာပဲဖြစ်မယ်အကျင့်အကြံပြောဆိုလဲကောင်းမှာမဟုတ်ဘူးသေတော့လဲကောင်းမှာမဟုတ်ဘူးလို့ဆိုလို့တယ်ဘယ်မှာမကောင်းဘူး
စိတ်မှာအငြိစေးကပ်နေပြီဆိုရင်အဲ့ဒီလူကမကောင်းတာပဲဖြစ်မယ်လို့သူဆိုလို့တယ်အဲ့တော့မြတ်စွာဘုရားဥပမာလေးနဲ့ဟောတယ်ဥပမာမဲ့တဲ့အဝတ်ထည်တစ်ခုဟာမြစ်ပေပြီးတော့ကြီးဆွဲနေတယ်ဆိုအားဆုံးအဲ့ဒီကြီးဆွဲနေတဲ့အဝတ်ထည်ကိုစေစိုးသမားကအယောင်တစ်ခုဆိုးဖို့ကြိုးစားတယ်အညိုယောင်ပဲဖြစ်စေအဝါယောင်ပဲဖြစ်စေအနီယောင်ပဲဖြစ်စေပန်းယောင်ပဲဖြစ်စေအယောင်တစ်ခုဆိုးဖို့ကြိုးစားလို့ရှိရင်နဲ့ညစ်ပေနေတဲ့အဝတ်ကိုဆိုးလို့ရှိရင်ဘယ်တော့မှဒီအယောင်ဟာကောင်းမှာမဟုတ်ဘူးတဲ့ကောင်းလည်းကောင်းမှာမဟုတ်ဘူးလှလည်းလှမှာမဟုတ်ဘူးတဲ့ဘာလို့ရုံးစေအဝတ်ကမတန့်ရှင်းလို့ပဲဖြစ်တယ်ဒါရှင်းရှင်းလေးလူတိုင်းနားလဲအောင်ဥပမာပေးတာမြတ်စွာဘုရားဟုတ်အဝတ်ထည်ကညစ်ပေနေတာကိုဆေးဆိုးမယ်ဆိုရင်နဲ့တောက်ပပြီးတော့တန့်ရှင်းတဲ့အယောင်မရနိုင်ဘူးလို့ဆိုလိုတယ်ပေါ့ဘာယောင်ဆိုးဆိုးကောင်းမှာမဟုတ်ဘူးအကောင်းမရဘူးလို့ဆိုလိုတယ်အဲ့ဒီတိုင်းပဲတဲ့လူရည်ရဲ့စိတ်ဟာဒီအညစ်အကြေးတွေနဲ့ညစ်ပေနေမဲ့ဆိုလို့ရှိရင်ဘာတွေးတွေးဘာပြောပြောဘာလုပ်လို့ကောင်းမဖြစ်ဘူးသေတော့လည်းကောင်းတဲ့ဘုံမရောက်ဘူးလို့သူတို့ပြောတာဒါအလွန်တတိထားစရာကောင်းတဲ့မြတ်စွာဘုရားရဲ့ဆုံးမသွန်သင်ချက်ပဲစိတ်သာရှင်စောဘုရားဟောဆိုပြီးတော့ဆိုလို့ရှိကြတယ်ဒါစိတ်သာဆိုတာစိတ်အဓိကလို့ဩသဘောကိုဆိုလို့ရပါဘောစိတ်တန်ရှင်းအောင်လုပ်ဖို့ရည်ကြီးတယ်ဆို။အကျန်တရားမလောက်ဘူးလို့ဒီလိုပြောတာတော့မဟုတ်ဘူး။နော်။စိတ်တန်ရှင်းဖို့ကရည်ကြီးတယ်။စိတ်တန်ရှင်းဖို့ကရည်ကြီးတယ်ဆိုကိုကျတော့ညစ်တိညစ်ပတ်နေတာတို့အဲ့ညစ်တိညစ်ပတ်တယ်လို့ပြောတာမဟုတ်ဘူးနော်။တကယ်ရည်ကြီးတာတော့လူဟာခန္ဓာကိုယ်ဘလောက်တန့်နေနေစိတ်တန်ရှင်းဖို့ကရည်ကြီးတယ်ဆိုအကြောင်းပြောတာ။စိတ်ကအဲ့ဒီတိပဲကိုဆိုလို့ဒါကစိတ်တည်းဟာအညစ်အကြေးတွေလူးနေလို့ညစ်ပေနေတယ်ဆိုလို့ရှိရင်အခြေအနေဟာမကောင်းဘူးဆိုတာကိုမြတ်စွာဘုရားသတိပေးတယ်။ဒါရဲ့ဆန့်ကျင်မဲ့တခါဒုတိယတရားအပိုက်ကြတော့ဘာဟောတာတော့စိတ်တည်းအတန်ကိလေသေသုကတိပတိကံခါ။ဒါအတူလေးဘုရားဟောတဲ့စကားလုံးအတူလေးကိုမှတ်လို့ရတယ်စိတ်တည်းအတန်ကိလေသေခုနကကတန်ကိလေသေအခုက negative နဲ့အတန်ကိလေသေစိတ်ဟာအငြိအကျေးမပေးဘူးဆိုလို့ရှိရင်သုံးမုံစိတ်ဟာဖြူစင်တန်ရှင်းနေတဲ့ဆိုရင်အလားလားကောင်းဟာမျောလဲရမယ်အချိန်လေးအလုံးကောင်းမယ်လို့သူဆိုလို့တယ်ဘာတွေကောင်းမှာတော့ဆိုစိတ်ကတန်ရှင်းနေလို့ရှိရင်အပြောလဲအတွေးတာလဲပြစ်ကင်းမယ်ပြောတာလဲအပြစ်ကင်းမယ်လှုပ်တာလဲအပြစ်ကင်းမယ်နောက်ဘဝလဲကောင်းရဖို့ရောက်မယ်ဒီလိုဆိုလို့တယ်ပေါ့နော်စိတ်ကနေဥဆောင်သွားတဲ့သဘောပဲအဲ့တော့အရေးကြီးတာကိုယ့်ကိုတန်ရှင်းရေးအတွက်စိတ်ဟာအရေးကြီးတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာဒါကြောင့်မို့မြတ်စွာဘုရားရဲ့ဆုံးမသွန်သင်ချက်တွေဟာ mind center teaching စိတ်ကိုဗဟုပြုပြီးတော့ဆုံးမတယ်လူတိုင်းလူတိုင်းဆိုတာစိတ်ကရှိနေတယ်ရှိနေတော့ကိုယ်စိတ်ကိုတန်ရှင်းအောင်ကြိုးစားဖို့ကိုယ်စိတ်ထဲမှာညစ်ကြေးရှိရင်ရှိတယ်လို့သိရမယ်ညစ်ကြေးမရှိရင်မရှိဘူးလို့သိရမယ်ဒါစိတ်ဓာတ်ဥပဒနာရဲ့သဘောတရားသိုံနဲ့ပြီးလာလို့ဆိုမပြီးဘူးညစ်ကြေးရှိနေစွာစုအဝဟပေးနေတယ်လို့သိရင်ဘာလို့အောင်ဖွဲ့ရမှာပေါ့ညစ်ပေးနေတဲ့သိရင်တန်ရှင်းလို့အောင်မှာပေါ့ထို့တူပဲကိုယ်စိတ်မှာတန်ညစ်ကြေးတွေရှိနေတယ်လို့သိလို့ရှိရင်ဘာလို့အောင်ဖြူစီအောင်ကြိုးစားရမယ်ဒီလိုဆိုလိုတာနော်ဒီလိုဆိုလိုတာတည်ယုံနဲ့မရဘူးပေါ့အဲ့တော့ဒီသုတ်တံမှာရသော်ဗျာကပြည့်ပြည့်စုံစုံဟောပါတယ်ဒီအခြေခံကတော့ဒါလေးနှစ်ခုကိုမှတ်တာပေါ့စိတ်တေတန်ကိလေသေဒုက္ကတိပါတိကံခာစိတ်ညစ်နေရင်စိတ်ဟာညစ်ပေနေရင်မကောင်းတာပဲဖြစ်မယ်စိတ်တေအတန်ကိလေသေသုကတိပါတိကံခာစိတ်ဟာမညစ်ပေပြီ
ဖြူစင်းနေမယ်ဆိုရင်ကောင်းတာကိုပဲမျောလင်းနိုင်တယ်ဒီနှစ်ခုပဲအဲ့ဒီနှစ်ခုကိုဥတီပြီးတော့ဒီဝဋ်ထတုတ်ကိုခေါ်တာပဲဖေ။အဲ့တော့ဥပမာအနေနဲ့ပြောတဲ့အခါကျတော့ဥပမာမဲတဲ့အဝတ်ကဖြူစင်းနေတဲ့တန်ရှင်းနေတယ်ဆိုရင်တဲ့စေသူသမားကဘယ်အောင်မဲဆိုးဆိုးသူဆိုးလိုက်တဲ့အရာဟာကောင်းတဲ့အရာမထွက်လာ။ဘာဖြစ်လို့ရောအဝတ်ကဖြူစင်းနေလို့ပဲ။ဒီတိုင်းပါပဲတဲ့စိတ်ဖြူစင်းနေလို့ရှင်အလားလားတည်းကအကုန်ကောင်းမဲ့လို့ဆိုလို့ရတယ်။နော်။ဒီဘဝမှာလည်းကောင်းတဲ့အခြင်းတွေကျင့်မဲ့နောက်ဘဝမှာလည်းကောင်းမယ်။သူဆိုးလို့ရပေါ့။အဲ့တော့ဒုက္ခတိဆိုတဲ့နေရာမှာအထက်ကထာကဖြည့်ဆွတ်ပြီးရှင်းထားတာလေးလည်းမှတ်เสียကောင်းတယ်။ဒုက္ခတိဆိုတဲ့အဓိပ္ပာယ်သူမကောင်းတဲ့ဂတိအလားအလားမကောင်းတဲ့အလားအလားအေးမိုးလေဝသမမှန်လို့ရှင်စိုက်ပျိုးရေးအတွက်အလားအလားမကောင်းမှုလို့ပြောကြတယ်ပေါ့ condition မကောင်းမှုလို့ဆိုလို့နော်ရှားသီးဥရုမကောင်းရင်စိုက်ပျိုးရေးမကောင်းဘူးစီးပွားရေးခြေနေတွေမကောင်းရင်ရောင်းဝယ်မကောင်းဘူးဒီလိုပြောကြသလိုပဲစိတ်ဟာညံ့နေတယ်ဆိုရင်အလားအလာမကောင်းဘူးတဲ့အဲ့ဒီဒုက္ခတိမကောင်းသောအလားအလာဆိုတာဘာပြောတာလဲထက်ကရာဖြည့်ဆွတ်ပြီးရှင်းထားတာလေးကိုကြည့်ဒုက္ခတိကိုနှမျိုးမှတ်ပါတဲ့ပฏิပတိဒုက္ခတိနဲ့ဂတိဒုက္ခတိလို့နှစ်ခုမှတ်ပါတဲ့ပฏิပတိဆိုတာသူ့ရဲ့ပြုကျင့်နေထိုင်မှုသူ့ရဲ့အပြုအမူအပြုမူရဲ့အလားလားမကောင်းခြင်းဂတိဒုက္ခတိစွာသိတဲ့နောက်ရှောက်ရမယ့်ဘဝအလားလားမကောင်းခြင်းဟောပฏิပတိဒုက္ခတိဂတိဒုက္ခတိအလားလားနှစ်ခုမကောင်းဘူးတဲ့ထို့တူပဲသူဂတိကြတော့လဲပฏิပတိသူဂတိဂတိသူဂတိအကျဉ်းချံနေထိုင်အတွက်လဲကောင်းတယ်ဘဝကတိနေနဲ့လည်းပဲအလားအလာကောင်းတယ်စိတ်ရဲ့အညစ်အကြေးရှိခြင်းမရှိခြင်းနဲ့ပတ်သက်ပြီးခြုံငုံပြီးတော့မြတ်စွာဘုရားဟောလိုက်တာနောင်ဘဝအတွက်တည်းမဟုတ်ဘူးဒီဘဝအတွက်ပါဟောတာအဲ့ဒီမှာပฏิပတိဒုက္ခတိဆိုတာသူရဲ့ချင့်ကြံနေထိုင်မှုရဲ့အလားအလာမကောင်းမှုဆိုတာပါလေဆိုရတော့သူရဲ့စိတ်ထဲမှာနောင်ကြတော့စိတ်ရဲ့အညစ်အကြေးတွေကိုပြလိုက်မယ်လူရဲ့စိတ်ထဲမှာလောဘဆိုတဲ့အညစ်အကြေးကပ်နေပြီဒေါသဆိုတဲ့အညစ်အကြေးကပ်နေပြီမာနတို့အိတ်သားဆတဲ့အညစ်အကြေးတွေကပ်နေပြီဆိုပါစို့အဲ့ဒီလူဟာသူ့ရဲ့အကျင့်အကြံအပြောဆိုနေထိုင်နေရဘာဖြစ်လဲတွေးရင်အပြစ်မကင်းတာတွေတွေးမယ်လှုပ်ရင်လည်းပြောရင်လည်းအပြစ်မကင်းတာတွေပြောလိုက်မယ်လို့ရင်လည်းအပြစ်မကင်းတာတွေလုပ်လိုက်မယ်ဆိုလိုတာကတွေးရင်ဆိုတာပါတော့လောဘရှိနေတဲ့ပုဂ္ဂိုလ်ဒေါသရှိနေတဲ့ပုဂ္ဂိုလ်ဟာသူတွေးလိုက်တာနဲ့ဘာတွေးတော့ဆိုအဖိတ်စာသူရပစ္စည်းကိုရချင်တဲ့အတွေ့တွေးပြာပါဒသူတော်ကိုသိစေလိုတဲ့စေရနာစိုးနဲ့တွေးတယ်ဒုက္ခရောက်စေခြင်းနဲ့အတွေ့တွေတွေးတယ်မိစ္ဆာဒိဋ္ဌိမမမကံမာရွဲ့တဲ့အတွေးတွေကိုလက်ခံပြီးတော့တွေးတယ်။ဟောအတွေးတွေကလွဲကုန်။အဲ့ဒါကိုပฏิပတိဒုက္ခတိလို့ခေါ်တယ်။နောက်အပြောဆိုလဲကြည့်လိုက်အောင်။သူဟာလိမ်ပြောရမှာလဲဝမလေးဘူး။တုံနဲ့တူမတည့်အောင်ဂုံးတိုက်ဖို့လဲဝမလေးဘူး။ဆဲဖို့လဲဝမလေးဘူး။မဟုတ်တန်တရားတွေရှောက်ပြောဖို့လဲမလုံးလဲဝမလေးဘူး။တော့ပြောမယ်ဆိုရင်သူကဘုဒ္ဓဝါဒတွေရောပိသုနာဝါစာဖရုဒဝါစာတံဖပလပါဆိုတဲ့အပြစ်မကင်းတဲ့အပြောတွေသူပြောမှာအဲ့ဒါပฏิပတ္တိဒုက္ခတိလို့ခေါ်တယ်စိတ်ညစ်စိတ်ထဲမှာအညစ်အကြေးရှိမှအဲ့ဒါတွေလောက်တာလောဘဖြစ်ဖြစ်ဒေါသဖြစ်ဖြစ်မောဟဖြစ်ဖြစ်အညစ်အကြေးတစ်ခုရှိပြီဆိုရင်အဲ့ဒီလိုပဲကိုရောက်သွားမယ်နောက်ကာယကံအနေနဲ့ပြောမယ်ဆိုလို့ရှိရင်လေအပြစ်မကင်းတဲ့လုပ်တွေလုပ်တယ်ဆိုတာသူများတဲ့တပ်ဖို့စူးစမ်းမယ်သူတို့ဥစ္စာရယူဖို့စူးစမ်းလာမယ်
तुरवा दाम या पी माँ हो कामा कई सारे मामा मो मामा लोग उठारे चोसा ला ऐरो तू लोग तो मिया हा तू टूई तो मिया तू प्यो तो मिया लोग तो मिया रे हा पी मकेना रे जी पे ला लो बड़ी बड़ी टोके टी लो खोरे अलाला मगामु सही रे मा ये जेसी भी सुन ठी हरे रखू तू लोग ऐरो दूसरे तो माँ बुआ याद है साड़ी ये जेरे जाऊँ ऐरे टाइम आवे बड़ी बड़ी तू के टी सुरा सही कौन नलों में शीला भी सही हाँ ये जेरी केंद्र भी सुई उमा में लोबा में शिव अलावा सुई अधूरा टूई राले ठना कौन मुलो बोटूई में तीला साउटी बोटूई में वो साउ मोटूई में कौन है वे टूई रो रहा है जरा ना कौन है वे को टूई ला रहा कोना ले में बियो उमा ना वे बियो में तुम्हारे साउ मैं यहाँ में यूटारी कौन है वे का टूई ला रहा ऐरा पटी पटी तू के टीरो करे ठाजा मोलो दुआ ना मुआ चारो ले ठी पटी पटी तू के टी चाऊमियू बिरो कटी तू के टी अले कौया बों याव द्वारा कोना मगाऊना टूई मगाऊना बियो मगाऊना लोग डे बगो चारो ऐरी आगु दो जाऊं तेरो ले पेंगे ये पहले बो मचार ऐलो सोलो रे ठामिया सो बिया डी तना रो लुराई नाले आ शिशिन ली होर नो शिशिन ली होर ये सो बिया होरे पाली लिया शिशिन ली बे होर ऐरे लू सही हाँ ये चीन निलोशिं पहलू चीन निप्षेते सही फ्यूसें तांशिं निलोशिं पहलू चीन निसुरागु शिवजा म्यासवाप्याती तो ड्रामशिने हो जालाई डे ऐ रो सही है अन्ये चीन म्यासुराजरो ठीतो ड्रामा पहारिया सही है अन्ये चीले ऐरा तीवो लोला रे सही हाँ पहाड़े जाऊँ सही हाँ ये जी पे नहीं रहा सो सही है अन्य जी को मैं सो बिया सच्चाओ मियो ठो बिया था अड्वाइला अड्वाइला शे अड्वाइल ठो था रो सच्चाओ मियो शी रे ऐरा रे उदी था बोलो रे कुछ ही थे माँ ऐरी सच्चाओ मियो रे का टकू उपचे बी सो ये ना सही है अन्य जी रे को माँ शी ने बी सो दिया ऐरा दी वो हो रहा मैं सो बिया सही हाँ ये पीड़े सा पारी ने ये पीड़ा ले लूरे ये वो जरो शॉन ने पीना ने मैंने पीना ने तो चारे ये चीरी योसो पीना ने सही जरो शॉन यों ने का पीड़ा महोफु मैंने सोना महोफु तो चार ये चीरी में पीहु सही को ये ये नुआंसी रहते यारे का ठी सच्चाओ म्योशी दे अरे सच्चाओ म्योगु मची लाई ना � ये सब यार साबे लो खोरों सो सही है ये चीज़ को ऊपर किली डालो खोरे किली डाल सो रे तो गाओ रो लुराइन दी नहीं जा रहे ना टीमा ऊपर सो आली ठेठ हावी ऊपर किली डा पा नौगा काजी को नलों से ने भी ऊपर किली डालो मत दो मने ऊपर किली डा ठारो सकलों ये नहीं ठारे कुप्योर शियो किली डालो मत दो मैंने सही है ये जेरे को ऊपर किली डालो खोरे ना सब्या ना सही हाँ सही है सही मार्कन निरे ये जेरे का सच्चाओ म्यूसी रे चाटी तो जमा खोरे सच्चाओ म्यू ना सच्चाओ म्यूसी रे अभीर माया ब्यो में सुन सही है ये जेरे हाँ आगु तो सिरे दे इट सल्ली म्यू हाँ सही है ये जीवे ले अभीर मा ते मूरे पकोरे ची में सोए आगु तो सेरे दे टसेने लेगु शीरे ऐरी टसे लेगु आसे ये निजीवे किली दा सेवा शीरे ऐरा ले से ये निजीवे तायोजन सेवा रो अनुदिया खनबा रो ठारी अले अलो मौन न से ये निजी री चीवे नो आगु दूरी मन में आसे ये निजीवे लो तो दो टीतो डा मामिया सब या से ये निजी सुराव सच्चाओ म्यू होटारे सब ती बोलो रे ऐरी सच्चाओ म्यू आ नंबर डे का साबिरो माया अभेषा विदमा लोबो सेटा उपेक्षिली दौरे या सब या तो ने सगलोंगा शिशिली अभेषा ने विदमा लोबा दी से ये निजी पिती अबे अभेषा विदमा लोबा दी से ये निजी पिती प्यावा रहा दी सही है ये जीवित दी तन्ना मंडे ठसो अभेजान विद्मा लोबा ने प्यावा रा
နိဝရဏကြတော့ဘယ်လိုဟောတော့ဆိုကာမိစ္ဆန္ဒလို့ဟောတယ်ကာမိစ္ဆန္ဒပြီးတော့ဖြာပါတာဆိုလိုတာကအဘိဇာဝိသမလောဘဆိုတာလောဘရာဂတဏှာတူတူပဲဖြာပါတာဆိုတာဒေါသအဆိုလိုတာကလောဘနဲ့ဒေါသသည်စိတ်ရဲ့ညစ်ကြေးဖြစ်တယ်လို့ဟောတာနော်သို့တော်ဒီသုတ္တမမြတ်စွာဘုရားအဘိဇာဖြာပါတာအဘိဇာလို့သုံးလိုက်တာကမနောကံ၃မျိုးထဲမှာအလုံးသိနေကြတယ်အဘိဇာဆိုတာကြာဘူးနေကြတယ်အဘိဆိုတာရှေးရှုစာဆိုတာတွေးတာသူများပစ္စည်းကိုလိုချင်တဲ့စိတ်နဲ့တွေးတာသူများဟာကိုရချင်တဲ့အဘိဇာသို့တော့ဆိုလိုတာအဘိဇာဆိုတာသူများပစ္စည်းကိုလိုချင်တာမှအဘိဇာခေါ်တာမဟုတ်ဘူးနော်လောဘမှန်တရားကိုလည်းအဘိဇ္ဇာလို့ခေါ်ပါတယ်။မာသရိဝရဏသုံးပါးကြည့်တယ်။ကာယေကာယ ानु ပတိဝေရတိအတ္တပိသမ္ပဇာနောတတိမဝိနေယလောကေအဘိဇ္ဇာတောမနတံ။အဲ့မှာလည်းအဘိဇ္ဇာလို့သုံးလိုက်တယ်ဗျာဆောဗျာ။အဲ့တော့အဘိဇ္ဇာဆိုတာလောဘပဲ။လောဘဆိုတာလူချင်းစရာအာယုံပေါ်မှာကြံတွေးတယ်ကြံတွေးတတ်တဲ့လောဘလို့သူတို့ဆိုလို့တယ်ပေါ့နော်။ဘိဇာဆိုတာလောဘကိုပြောတယ်လို့သူမှတ်ရအဲ့ဒီနေရာမှာအထက်ကရာဆရာကအစင်လာရဖွင့်ဆိုချက်တွေကိုထုတ်ပြထားတယ်အဘိဇာဆိုတာဘယ်လိုဟာလဲဝိသမလောဘဆိုတာဘယ်လိုဟာလဲနော်အဘိဇာကတစ်ခုဝိသမလောဘတစ်ခုဒီနှစ်ခုကိုပေါင်းပြီးတော့လောဘတစ်ခုတည်းကိုပဲအဘိဇာလို့လည်းခေါ်တယ်ဝိသမလောဘလို့လည်းခေါ်တယ်ဝိသမလောဘဆိုတာတော့ဖမားတဲ့ရလေသုံးလေးရှိကြတယ်လေဝိသမလောဘဆိုသူများပစ္စည်းလိုချင်တာတွေကိုဝိသမလောဘလို့သုံးကြတယ်အဲ့တော့ထားအထက်ကရာရှင်းပြပုံကတော့ဘာလို့ဆိုအဘိဇ္ဇာနဲ့ဝိသမလောဘထူးသလားဆိုရင်ပထမနည်းရသူကပြောပြတယ်တကဖန်ဒီဆန္ဒရာကောအဘိဇ္ဇာတယ်ကုပစ္စည်းကိုလိုချင်တာကြတော့အဘိဇ္ဇာတယ်ပရပန္ဒီဝိသမလောဘသူများပစ္စည်းလိုချင်တာကိုဝိသမလောဘလို့အဲဒီနှစ်ခုထိုးအောင်ကြံလိုက်တဲ့အခါလူဆိုတာလိုချင်တာနှစ်ခုရှိတယ်လေကိုယ့်ဟာကိုယ်လေလိုချင်တဲ့ဟာရှိတယ်ကိုယ့်ပစ္စည်းကိုတွေ့တာရာရှိတယ်သူများဟာကိုယ်ဟာလိုချင်တာရှိတယ်နှစ်ခုရှိတယ်အဲဒါကြောင့်ကိုယ့်ပစ္စည်းကိုလိုချင်တာကြတော့အဘိဇ္ဇာသူများပစ္စည်းလိုချင်တာကြတော့ဝိသမလောဘမမြတ်တဲ့လောဘလို့ဒီလိုဆိုလို့ရပေါ့တခါနောက်တနည်းကြတော့ဘယ်လိုပြောတော့ဆိုသင်လျော်တဲ့နေရာမှာဖြစ်တဲ့လောဘသင်လျော်တဲ့နေရာဆိုတာတမာအပြင်ဖြစ်လိဖြစ်တာရှိတဲ့လောဘလို့ဆိုလို့တယ်ကောင်းတာတွေ့ရင်ကြိုက်တယ်ဆိုတာလူတိုင်းပဲလေအဲ့လိုဖြစ်သင့်ဖြစ်တိုက်တဲ့နေရာမှာလောဘဖြစ်လို့ရှိရင်အဘိဇ္ဇာမဖြစ်သင့်တဲ့နေရာမှာဥပမာသူဘပစ္စည်းပေါ်ကျတော့မဖြစ်သင့်ဘူးလေသူတို့ဘသာမယပေါ်မှာလည်းမဖြစ်သင့်ဘူးလေအဲ့တော့ဖြစ်သင့်တဲ့နေရာမှာဖြစ်တဲ့လောဘသည်အဘိဇာမဖြစ်တဲ့နေရာမှာဖြစ်တဲ့လောဘသည်ဝိသမလောဘမမြတ်တဲ့လောဘလို့သူတို့ဆိုတယ်။နောက်ဆုံးကျတော့ဆုံးဖြတ်ချက်ချလိုက်တယ်။အေးလောဘဆိုတာဘယ်လောဘမှမကောင်းဘူး။နှစ်ခုစလုံးဟာအဘိဇာလည်းလောဘပဲဝိသမလောဘလည်းလောဘပဲ။အဲ့တော့အဲ့ဒီလိုခွဲမနေနဲ့တော့တဲ့။နော်လောဘကိုပင်လူချင်းစိတ်နဲ့ကြံတွေးတတ်သောကြောင့်အဘိဇ္ဇာမြတ်တမှုကင်းသောကြောင့်ဝိသမလောဘကိုပဲဒီနာမည်နှစ်မျိုးပေးလိုက်တာလို့ဆိုလို့တယ်လောဘဒီပင်လဲလူချင်းစရာအာယုံကိုကြံတွေးတတ်လို့အဘိဇ္ဇာမြတ်တမှုကင်းသောကြောင့်ဝိသမဆိုလို့ရတော့အဘိဇ္ဇာဝိသမလောဘဆိုတာဘာမှမထူဘူးလို့ဆိုလို့တယ်လောဘကိုပဲပြောတာကြည့်လိုက်တော့အဲ့တော့လူတွေရဲ့ယင်ထဲမှာဖြစ်တဲ့လောဘသည်ဘာလောဘဖြစ်ဖြစ်စိတ်ရဲ့အညစ်အကြေးပဲ။ဘာလောဘဖြစ်ဆိုကိုယ်ပစ္စည်းကိုလိုချင်တာပဲဖြစ်ဖြစ်ကိုယ်မိသားစုထဲမှာနော်ကိုယ်မျိုးသားကိုယ်မျိုးသမီးကိုဟိုနှစ်သက်မြတ်နိုးတာပဲဖြစ်ဖြစ်ပေါ့ကိုယ်ဟာပဲဖြစ်ဘာပဲဖြစ်ဖြစ်လောဘသူများဟာတော့နှစ်သက်တာပဲဖြစ်စီသူများပစ္စည်းလိုချင်တာပဲဖြစ်စီလိုချင်တာမှန်သမျှအစိုးကြီးပဲလို့သူတို့ပြောတာပေါ့စိတ်ရဲ့အညစ်အကြေးပဲလောဘမှန်စိတ်ရဲ့အညစ်အကြေးပဲလို့သူတို့ဆိုလို့
哦，大王身哪几只讲呢？他们不过几没的，古比西古对打了，别拉路没讲没的，别路说的你哈，下周末呢你了嘛，别么好铺，哦，么讲有皮西的也别路别考的。过下过年的啦，过必须过对啦，过米大叔过对啦，别啦。第二屋里呀，他别么修呢？六月五日里呀，叫他别么修。都到他妈五日里呀，叫他别批的，别路别批他了。老爸批路，过下过对啦，别批谁？过米大叔过对啦，别批谁？对大木阿龙的多家伙批谁的？他别批的。高牛没背有，转大钱让多家吃来了。哎，他对耶，对耶，老板个吃谁的？就是拍吃的。高牛没背有，高牛没背了，别拍。这都说了，不都老板拍吃吃，把老板拍吃吃，老板满的面高牛没有。哎，你高牛没背了，他个呗，初九个皮包子来了，他别路标了。老爸批了路线，对面的来打他呗，对面上来扣他呗，对吧？他们也来批骂的，就是这公路的，就是说路的不？啊，高没高嘛？多阿布路说路的，这酷酷的路的，哎啦，别赔的，就是说路的不？喏，就是说路的。哎，那边说别的呀喽哈，全全不希望。老爸哥，谁也你这的苦你呢？怎么的？他不他妈，故事的嘛，天天接戏的啦，没戏过了。不他妈对呀，我是蛮戏的，戏人被带到这戏的嘞。我也老把的，对面不是路，对面不是路，路真的带到这要多的啦。都没弄给的老把啦，都带到呀，都可被马吉白讲了。哎，大家都，这老百姓呢，都靠兵马呗的，白老百姓是高牛兵马，然后都靠兵，都到老百姓当大爷，都靠兵部当大侠，气没？哎，那都管哪呢哩？哎，那都管别嘞？对耶，我认不，提个礼不？老百姓变长的啦，都冇，冇变长冇啦，提当大的不冇气皮咯。对呀，那呀，你先搞木木搞木的啵，几笔咯，就这样木的呀，都怪别吃那木西的。多多白萝卜皮皮，搞木西不都都熟了的啵？喏，熟就别麻烦，可别麻烦。老熟啊，别说吧，老熟，当地下人啊，没穿内衣，别拍的。萝卜椒，第一。但那高木没老耐木，地拉木少地耐木，人家来别拍，这是说了的不？啊，别说了，几个人啥味道地多了，地里的田几样嘛，阿龙还别拍。但那人嘛，来办的事啦，地边人家都也别留标，都要别留多块别东西。但那人嘛，来办的事的是啥子？但那人来办的不过哈，都嘛把多块的交那东西。啥地都卡就没变，为了路欧美欧元对面，我地都卡的也都不落奶奶的。哎，你都卡当的呀？这个有没出奶奶？他都瞧没就是。哎，你这样现在还没报呢？哎，你这样现在，阿拉话弟弟阿里呀，如果都卡十十米了，变奶奶路就是路的不？那我苦干了八年多了些。啊，为啥为他妈老爸逼着，都能转来了，叫他爸着，偏爸着，偏爸着，谁得到五百公里多？偏爸着说了，怕我考了东西，啊，今年阿先找到我考了，找到我把比如偏爸着都考下的来说了些，偏爸着说了这个龙啊，为阿爸着，为说了，谁也千里的苦，右边身边偏谁来着？我们多大出来流行，谁去你也别死多了，谁别死了又来别死了嘞？谁说你的路也面大，记不？啊，谁说你为什么？
လှတဲ့လူကလည်းမလှဖြစ်သွားတယ်စိတ်ဆိုးလာတဲ့ပုဂ္ဂိုလ်တယောက်ရဲ့ရုပ်ဟာပျက်စီးသွားတာပဲအဲ့တော့စိတ်ကိုလည်းပျက်စီးစေတယ်ရုပ်ကိုလည်းပျက်စီးစေတယ်ဒေါသစွာအဲ့တော့ထားရင်လားဆိုပဲဟုတ်မလဲစိတ်ရုပ်ပျက်စီးတယ်ဆိုရင်အပျောဆိုကလည်းပျက်စီးသွားတယ်ချွတ်ချွတ်သားသားပြောမှသူမပြောတော့ဘူးရှင်ကြီးတဲ့စကားလုံးနဲ့ပဲပြောရိုင်းဆိုင်သွားတယ်အမှုရလည်းရိုင်းဆိုင်သွားတယ်ပြောဆိုလည်းရိုင်းဆိုင်သွားတယ်ဒါပျက်စီးမှုပဲလေစိတ်ကောင်းနှလုံးကောင်းဒေါသမဖြစ်ခင်အချိန်တည်းကယဉ်ကျေးတယ်လေအဲ့ဒီယဉ်ကျေးမှုတွေပြတ်သွားတာဒါပြာပါရလို့ခေါ်တယ်ပြာပါရရုပ်ပျက်ဆင်းပြဲမှုကိုဖြစ်စေတယ်စိတ်ရဲ့ရုပ်ပျက်ဆင်းပြဲမှုကိုဖြစ်စေတယ်သို့မဟုတ်ရုပ်ရဲ့ရုပ်ပျက်ဆင်းပြဲမှုကိုဖြစ်စေတယ်စိတ်ကလည်းပဲအချိတန်သွားတယ်ယုတ်ကလည်းအချိတန်သွားတယ်ဘယ်သူကြောင့်ပြပါရဒေါသကြောင့်ဖြစ်တယ်ပေါ့ဒါဆိုလို့တာเนาะအဲ့တော့ပြပါရဆိုတဲ့စကားလုံးလေးကိုပြပါရနဲ့တော့ကွဲပါစေเนาะကြောင်းကြပြပါရဆိုတာရှိသေးတယ်ရခောက်နဲ့နောက်ကပြပါရအဲ့ဒါကြောင်းကြပြပါရများတယ်ဆိုတာတစ်ခုဒါကဓာတ်တွေနဲ့ပြပါဒါပြပါဒသဝိအပါဒဒီစကလုံးကစိတ်နဲ့ရုပ်ကိုပုံပြက်ပန်းပြက်ဖြစ်စေတတ်တဲ့တရားတရားကိုကောက်တဲ့ကဒေါသပါပဲဒေါသဟာစိတ်နဲ့ရုပ်ပုံပြက်ပန်းပြက်ဖြစ်စေတယ်လို့ဆိုတာအဲ့တော့လောဘရဲ့ဒေါသရဲ့အဲ့တော့ဒီဒေါသကသူ့အတူဖြစ်နေလားဆိုဘုရားသူ့အကြောင်းရှိတယ်ဘာကြောင့်ဖြစ်တုံးဒေါသဖြစ်ခြင်းအကြောင်းဟာ၉မျိုးရှိတယ်အဓိကတော့အနိဋ္ဌာယုံပေါ့ကိုမကြိုက်တဲ့ဟာတစ်ခုနဲ့တွေ့ရင်ဒေါသဖြစ်တယ်အနိဋ္ဌာယုံဆိုကိုမလိုချင်တဲ့အယုံတစ်ခုကိုစိတ်နဲ့ဆုံသွားလို့ရှင်လူဟာစိတ်ထဲမှာဟိုစိတ်တင်းသွားတယ်ပေါ့ဒေါသဖြစ်လာတယ်နောက်ဒေါသဖြစ်ခြင်းရဲ့အကြောင်းကိုနဝဝိတ္တအဂတဝတ္ထုဆိုပြီးတော့သုံးပြပါရဖြစ်ဖို့ရာအတွက်အကြောင်းကိုမျိုးရှိတယ်အဲ့ဒီအကြောင်းကိုမျိုးကလွယ်လွယ်လေးပါမှတ်လို့ရတော့နော်ကိုကနန်းဆိုပေမဲ့ဟိုအမကြီးမှတ်เสียမလို့လားအဲ့တော့သူကဘာလို့ဆိုလို့ရှိရင်လူတယောက်ကစဉ်းစားတယ်အတိတ်နာကပစ္စုပန်နဲ့စဉ်းစားတယ်ကိုနဲ့မတည့်တဲ့လူတယောက်ဟာကိုရဲ့အကျိုးမဲ့ကိုလုပ်တယ်တော်လူတယောက်ဒီကိုယ့်ရဲ့အကျိုးမဲ့လို့ရင်လဲဒေါသဖြစ်တယ်။နော်။အကျိုးမဲ့ဆိုတာကိုယ့်ပျက်စီးရပျက်စီးကြောင်။ဥပမာသဘုံလွေလင်းပြောတယ်၊သိခါချတယ်ပါအမျိုးဆုံးပေါ့လေ။နော်။ကိုယ့်အဖြစ်ဒီသူများပြောတယ်ဆိုတာ။တော့ကိုမဆိုင်တာကိုလုပ်တဲ့အခါမှာကိုယ့်ရဲ့အဲဟိုတည်းမို့မနစ်သက်တဲ့ဟာတွေကိုလုပ်လို့ရှိရင်လဲသူကဒေါသဖြစ်တယ်။နောက်တစ်ခုကတော့ကိုနဲ့ခင်မင်နဲ့မိတ်ဆွေရဲ့ပြည့်နာစာတွေပြောရတယ်ဒေါသဖြစ်တယ်အကျိုးပြည့်စီအောင်ပြောရတယ်ဒေါသဖြစ်တယ်နောက်တစ်ခါကိုနဲ့မတည့်တဲ့လူဆိုတာရှိသေးတယ်လူတိုင်းလူတိုင်းမှာမတည့်တဲ့လူရှိအဲ့ဒီကိုနဲ့မတည့်တဲ့လူရဲ့ကောင်းကျိုးကိုပေးပြန်တဲ့ကောင်းကျိုးကိုပြောတဲ့အခါကျလည်းဒေါသဖြစ်ပြန်တယ်နော်ကိုရန်သူကိုပြောရင်လည်းကိုမချိုက်ဘူးကိုရန်သူရဲ့အကျိုးစီးပွားအလုံးရင်လည်းမချိုက်ဘူးအဲ့တော့ဆိုလိုတာကကိုယ့်ရဲ့အကျိုးပြပြအောင်လုပ်တာရယ်ကိုမိတ်ဆွေရဲ့အကျိုးပြပြအောင်လုပ်တာရယ်ကိုနဲ့မတည့်သူရဲ့အကျိုးစီးပွားကိုဖြစ်ထွန်းအောင်လုပ်တာရယ်အဲ့ဒီ၃ခုကိုမူတည်လိုက်၃ခုနော်အဲ့ဒီ၃ခုမူတည်လိုက်လို့ရှင်သူကဥပမာကိုယ့်ရဲ့အကျိုးစီးပွားပြပြအောင်လုပ်တာကတစ်ခုကိုမိတ်ဆွေရဲ့အကျိုးစီးပွားပြပြအောင်လုပ်တာကတစ်ခုနောက်တစ်ခါကိုရန်သူရဲ့အကျိုးစီးပွားကောင်းအောင်လုပ်တာတခုအဲ့၃ခုအဲ့ဒီ၃ခုကိုကာလ၃ပါးနဲ့မြောက်တာ၃ညဆိုကိုပေါ့နော်ကာလ၃ပါးနဲ့မြောက်လိုက်တာအတိတ်အနာဂတ်ပစ္စုပန်အဲ့တော့ဆိုလိုတာဘာလို့ဆိုရင်ငါရဲ့အကျိုးပြပြအောင်အရင်တုန်းကလည်းလုပ်တယ်အခုလည်းလုပ်နေတယ်နောက်လည်းလုပ်မှာပဲ၃ခုငါမိတ်ဆွေရဲ့အကျိုးပျက်စီးအောင်အရင်ကလည်းလုပ်ခဲ့တယ်အခုလည်းလုပ်နေတယ်နောက်လည်းလုပ်မှာပဲ၃ခု၆ခုဖြစ်သွားရ
Now, so no good, I never made a luye, a juicy wago. A young alle look at it, cool alone needed, now let alone my base. Go, Pieta. Era go. I got out to go by a look at it. Luria came a gin, Nina, a radibe. A radi, dwelling, and came to you. Tolaria, Pilla. Era go, Piavara look at it. I draw up to doubt, Yabara look for it. Now, Dallas say, and ye jibe. Loba di say, and ye jay, Kubiore dola di say, and ye jay do. Ye jay na kuyato. Now the ku jia. Such how mew, yes, of ya diva hotter. Now the kuga. Oh, the bawa avian at tadwar. Now the zonga barons, Godo Ubanaho, Goda, Tao Chide, Goda Ubanaha, Goda Sura, Say Doge, Kona Dora Tradan, Say Dora, the music. No, Piavaras, Dora Jing out of Duduwe, Goda Sura, taken as he, a metrode, taken as a metrode, Lua. The other gama, six hooded. Cora Ubana hasa, genema dima biro. Sweat her at Kaleza chine, genema swanny of matar. Did it, madeso. Ero coda, ubana hada, so. No, a mere twitchy, jan you poetry. Ubana hasa, jan you poetry. You tarabo. The quiz are a dream, I swear to the book. Men lone own the quiz are a dream. Yoja, alleluia. Sing coin, day morning, like me, so I don't be all this. Dear, dear, era, a new deity, Tarabo. Goda Ubanaha. In a cook, no, that is so. Ero Goda, so about Cora Rosa. Goda, I got out to say, mew, the corner, go mew. A quarter the kutap jeter. Eddie the kutap jeter, a paro solution. Then may a yari bombard or that shutter. A gulu nuya di jima. Pures near pulida. Adi near le pulida, so we don't need to do that shutter. Le dilu go, what did Luen Dalusian leo say sore? Era o Atana go balo corre. I am a whole day, see my daughter today. No, Kaloda in Kalogo's head, eh? Totally, Ludie, the show. Kaloda in Diamlas or the Kalogo said. Baganja going in Gwell House or Taquay Lady. Daughter said that it would be a bear. Amuse me. Taminsha and Larry, daughter said Abbe. Daughter, yeah, yeah, era go. Atana goba lucore, a yam hooded near my daughter tretta. The merry woman tretta tretta. Kunaga, whom you need done a boy in Segujadar. Da goda sura, chibola ya, a jaumerum hofu, erari boma de coos in the impute little mare. Ubana hasura, say to him a doi, canagana, say do what mea and do what, say to him a swanny. She don't have the roof yet. Take an easy daughter, take an easy daughter. Maybe Namu, maybe they need daughter. Era Ubanaha, shan you for a general court. Era, say it, ye jiribar. No, go in and say in your jishin, and he say in your jiribush. But my little sheet is what the ame, the being short chavo josa ame. I don't know who solution, a la la magamu. Chini Magamulu da Biola, go go. A Luria go go, Chini Gone Magamua, go a good door. Nayenema, the lower or that. God of Yabara, Ubana Harishin, and ah, Chini Magamulu that matter. Aji Laru, look on Larry, beaming in it. No, go a good dear man. Tisay and your jitty shin is saying, ah, Chini Magamu. She on Lopo Velud, no, she on Josame. Manganen alone the nefeshame, dea nefeshame,
ရှင်နေကောင်းအောင်ကိုယ့်ကိုပြင်ရမယ်။အဲ့ဒါပြောတာအတ္တဟိအတ္တနောနာဆိုသူများလာပြင်ပေးလို့မရဘူးလေ။ကိုယ့်ကိုလိုရမှာဒါ။ကိုယ့်ရင်ထဲဖြစ်တာသူများအသိတာမှမဟုတ်တာ။အဲ့တော့ကိုယ့်ရင်ထဲကမကောင်းတာတွေဖယ်ရှားဖို့ကိုယ်ကြိုးစားဟုတ်နော်ဒါစိတ်ရဲ့အညစ်အကြေး၄ခုရှိသွားပြီနော်နောက်တစ်စုံကဘာတော့ဆိုရင်မက္ခပလာတာဒါလည်းစိတ်ရဲ့အညစ်အကြေးပဲမက္ခဆိုတာဘာပြောတာတုံးမက္ခရဲ့အဓိပ္ပာယ်ကဣရိစာလို့ဆိုလို့ရပေါ့ဘောဘောရမစာရေးပြီးတော့ဘောပြနဲ့ဖြတ်ချလိုက်တာပေါ့နော်တုတ်ပြလိုက်တယ်အဲ့ဒီသဘောမျိုးအတိဘယ်ဆောင်းနဲ့မက္ခဆိုချစ်ဖြတ်ခြင်းလို့အတိဘယ်ရတယ်။ဘာကိုချစ်ဖြတ်တာတော့ဆိုကိုယ့်ပေါ်မှာကျေးဇူးပြုထားတဲ့ကျေးဇူးတရားကိုချစ်ဖြတ်ခြင်းဒုက္ကတကရဏဝိနတနောမက္ခောတဖက်သားကကိုယ့်ပေါ်မှာဆွာစုဆရာတို့မိဘတို့မိတ်ဆွေတို့ကကိုယ့်ငယ်စဉ်အဆောက်ရှောက်ထားတဲ့ကိုယ်အကြည့်ပေါ်အောင်ခူးဆိုင်ပေးတာလေကုညီဘူးတယ်အဲ့ဒါတွေကိုအတိမှန်မပြူတာခြေဆုမတင်တာခြေဆုကန်းနဲ့လို့လည်းပြောလို့ရတယ်လောကလူတွေကအဲ့လိုရှိတယ်လေခြေဆုကန်းနဲ့အမေဖေပေါ်မှာခြေဆုကန်းနဲ့မိတ်ဆွေတွေပေါ်မှာခြေဆုကန်းနဲ့ကိုယ့်ပေါ်မှာခြေဆုရှိတာကိုခြေဆုမပြုတ်တတ်ဘူးလို့တို့ဆိုလို့တယ်ခြေဆုမတင်တတ်တဲ့ပုံကိုယ်တွေအဲ့ဒါမက္ခအဲ့ဒီခြေဆုမတင်မဲနဲ့သူများလုပ်ခဲ့တဲ့ခြေဆုကိုအတိမတ်မပြုတ်ခြင်းဟာလည်းပဲစိတ်ရဲ့အညစ်အကြေးတစ်ခုပဲဒါလည်းတတိထားဖို့လိုတယ်နော်ကိုယ့်ကိုလူတော်လူကောင်းကြီးလို့မထင်လေနဲ့ဩခြေဆုတင်တတ်ဖို့လိုတယ်ဒါကြောင့်မို့ကတင်ညုကတဝေရီကိုသူတော်ကောင်းတွေရဲ့ယတ္တိယာလို့မြတ်စွာဘုရားဟောတာခြေဆုတင်တတ်မှမင်္ဂလာတွေမှလည်းပါတယ်မို့လားကတိညုတာစာဆိုတယ်မင်္ဂလာရှိတယ်ကျေးဇူးတင်တာပါမင်္ဂလာရှိတယ်ကျေးဇူးမကမ်းရဘူးတလုတ်ပေးဘူးသူကျေးဇူးတဆုတ်ပေးဘူးသူကျေးဇူးဆိုတာကျေးဇူးနောက်ဆုံးမှာဘယ်လောက်ထိအောင်ကျေးဇူးတင်ရတော့ဆိုသစ်ပင်တစ်ပင်အရေးခိုဘူးရင်တော့အဲ့ဒီသစ်ပင်ကျေးဇူးတင်ရမယ်လို့ဆိုတာကျေးဇူးမကမ်းရဘူးလို့ခေမွန်ကြီးဆယ်ပါးလို့အတိများနေတဲ့တင်မီရဆမလာတဲ့တသမိတ်တပူစာတဲ့မှာခြေဆုတင်ရင်ခြေဆုတင်တတ်ရင်နော်မိတ်ဆွေရဲ့အကျိုးခြေဆုတင်လို့ရှင်ဒီဘယ်လိုအကျိုးတွေရတယ်ဆိုတာဟောထားရှိတယ်လေမိတ်ဆွေကိုမပြစ်မှားရဘူးဆိုတာအဲ့ဒါဒါနဲ့သက်ဆိုင်တယ်ပေါ့မက္ခဆိုဒါလည်းပဲစိတ်ရဲ့ညစ်ကြေးပဲတဲ့ခြေဆုမတင်တတ်ခြင်းသူတစ်ပါးခြေဆုကိုချစ်ဖြတ်ခြင်းခြေဆုကန်းခြင်းဟာလည်းပဲဒါဟာစိတ်ရဲ့အညစ်အကြေးတစ်ခုပဲနောက်တစ်ခုကပလာသတဲ့လာကြီးနဲ့ရေးရမယ်ပလာသပလာသကိုအရှင်းဆုံးကတော့ဘယ်လိုပြန်လို့ဆိုအင်တူပြုခြင်းလို့ရှေးဆရာတော်ကြီးတွေကအဲ့လိုဘာသာပြန်နေအင်တူပြုခြင်းဆိုခုခေတ်လူတွေနားလဲကြမှာလားအင်တူပြုတယ်ဆိုတာဘယ်သူမှပိုးမထားဘူးဘာဖြစ်ရင်အားလို့ပဲဆိုပြီးတော့နေတဲ့လူတော်ရင်တော်တယ်လို့အတိမတ်မပြူတာဆိုလို့တယ်ပေါ့နော်အတိမတ်မပြူနိုင်တာအဲ့တော့အတိမတ်မပြူခြင်းဟာလည်းစိတ်ရဲ့အညစ်အကြေးတစ်ခုပဲလူဆိုတာအတိမတ်ပြူတတ်ရမယ်ခုနကကျေးဇူးတရားကိုအတိမတ်ပြူတယ်ဒါကအယီချင်းကိုအတိမတ်ပြူတယ်ခုနကကိုယ့်ပေါ်လုပ်ခဲ့တဲ့ကျေးဇူးကိုအတိမတ်မပြူဘူးဆိုရင်မက္ခသူ့အယီချင်းကိုအတိမတ်မပြူဘူးဆိုရင်ပလသနီးတယ်သူတို့နှစ်ခုကပလာသဆိုတဲ့ဒီတရားကောင်းနေရောက်နေတဲ့ပုဂ္ဂိုလ်ပါတော့ဆိုအဲသူလဲသမင်းစာကြည့်တာပဲငါလဲသမင်းစာကြည့်တာလူတူတူပဲပေါ့ကွာဆိုတဲ့ပုံစံမျိုးတွေပြောတဲ့လူတွေပေါ့နော်ဟိုကိုရင်သားတဲ့လူကိုအသာမပေးနိုင်တာတာရာကိုအတိမတ်မပြုနိုင်တာတူတူပဲကလေးတွေပြောတာလို့နှကောင်းစောက်ထိုးနေပါစကန့်လာမှာပဲကွာတူတူပါပဲလို့တူတူပြောတာမျိုးမဟုတ်ဘူးလူကြတူပေမဲ့လို့လူချင်းတူပေမဲ့လို့အကြီးချင်းချင်းကွာတယ်ဆိုတာကိုအတိမတ်ပြောရမယ်အဲ့ဒီလိုအတိမတ်မပြုခြင်းဟာလည်းစိတ်ရဲ့အညစ်အကြေးတစ်ခုပဲစာပေကျမ်းကမှာတော့ပလသကိုဘယ်လိုဖွင့်တော့ဆိုယုခက်ခာဟိနော်ယုခက်ခာဟိစာသ
ူနဲ့တူတူပါပဲလို့တန်းညှိတာလူဟာတူတူပဲလို့တန်းညှိတာပိုးမထားတာမတူလေလူဆိုတာတူတာမှမဟုတ်တာအဲ့တော့အဲ့ဒါလို့မလို့ရဘူးတဲ့သူကတော်ရင်တော်ရဆိုတာအသီးမှပြုတ်ရမယ်ကိုရင်သားရင်သားတယ်လို့အသီးမှပြုတ်ရမယ်သွားပြီးတော့လူတိုင်းဟာတူတူပဲလို့မလို့ရဘူးအဲ့ဒါပလာသားလို့ခေါ်တယ်အဲ့ဒီလူတူတူပါပဲလို့ထင်တဲ့လူကကိုယ်ရတော်တဲ့လူတတ်တဲ့လူသိတဲ့လူတွေကိုလည်းသူကအလေးမထားတာအလေးမထားဘူးအဲ့လိုတွေဖြစ်တတ်တယ်ဒါကြောင့်မို့လို့သူကစိတ်ရဲ့အညစ်အကြေးတစ်ခုပဲလို့ဒီလိုမှတ်သားရမယ်နော်စိတ်ရဲ့အညစ်အကြေးတစ်ခုအဲ့တော့မက္ခရဲ့ပလာဒာရဲ့လို့သူနှစ်ခုရှိတယ်အဲ့ဒီနှစ်ခုကလည်းပဲစိတ်ရဲ့အညစ်အကြေးဆိုအလုံးပေါင်းလိုက်တဲ့အခါကျတော့အဘိဇာဝိသမလောဘယေဖြဗရယေတာတဆုံကောဒနဲ့ဥပနာဟာကတဆုံမက္ခနဲ့ပလာဒာတဆုံဆိုရင်ဒါစိတ်ရဲ့အညစ်အကြေး16မျိုးတဲ့ကနေပြီးတော့အခု6မျိုးပြီးသွားပြီနော်မြတ်စွာဘုရားအဲ့ဒါတစ်ခုစီဟောတာကိုပို့ပြီးတော့သဘောပေါက်အောင်လို့ရှင်းလင်းချက်ပြီးတော့ဟောတာအတိအပယ်တွေတစ်ခုချင်းနားလည်အောင်လို့အဲ့တော့ကိုယ်ရင်ထဲမှာဓာရီရှိသလားကိုယ်စိတ်ထဲမှာဓာရီဆွဲနေသလားဓာရီဆွဲရင်ငါစိတ်ဟာအညစ်အကြေးရှိတယ်လို့မှတ်တာအညစ်အကြေးရှိနေရင်အဲ့ဒီအညစ်အကြေးကိုဖယ်ရမယ်မဖယ်ဘူးဆိုလို့ရှိရင်စိတ်တေတန်ကိလေထေဒုက္ကတိပါတိကင်္ခာမကောင်းတဲ့အလားလားဖြစ်လာလိမ့်မယ်နော်ဓာရီမရှိဘူးဆိုမှစိတ်ဟာစင်ကြယ်တယ်လို့ခေါ်တယ်အဲ့ဒါကိုမှတ်သားနိုင်ယူကြဖို့အဲ့တော့ဝဋ်ထသုတ်တန်ကမြတ်စွာဘုရားဟောတာတူပေမဲ့လို့အတိပ္ပယ်သိချာနားလဲအောင်ဟောမယ်ဆိုလို့ရှိရင်တော့နေ့ရက်သုံးရက်တော့ဟောရမှာဖြစ်လို့ဒီကနေ့တော့အချိန်စီးသွားလို့တလောင်းနဲ့ပဲရနာကြနောက်ရက်ကျမှဆက်ပြီးတော့စိတ်ရဲ့အညစ်အကြေး16မျိုးဟောပြီးတော့ဘာတွေနဲ့ဖယ်ရမယ်ဆိုတာတွေလည်းနောက်ရက်ဒီမှာဆက်ပြီးနားထောင်ကြရအောင်တရားချက်ခင်သူတော်စင်ပရိသတ်ပေါင်းတို့မြတ်ဗုဒ္ဓဟောကြားတဲ့ဝဋ်ထုပမတ်တုတ်သုံးမဝဋ်ထတုတ်ရဲ့ဝဋ်ထတုတ်မှာလာတဲ့ဆုံးမဩဝါဒတရားတိုင်စိတ်ရဲ့အညစ်အကြေးများကိုမိမိတို့ကိုယ်တိုင်သိရှိနားလည်ပြီးမိမိတို့တဏ္ဍမစိတ်ရဲ့အညစ်အကြေးတွေရှိနေခဲ့တော့ထိုအညစ်အကြေးတွေကိုဖယ်ရှားဖို့တို့တွေစူးစမ်းအထောက်အမှဖြစ်တယ်လို့ကိုယ်စီကိုယ်စီသတိထားပြီးစူးစမ်းအထောက်နိုင်ကြပါစေကုန်သတည်း